ကျွန်မရှန်ကုန်မီဒီယာကနေတင်ဆက်ပေးမယ့်သတင်းကတော့ကမ္ဘာပထမဆုံးသစ်သားချိုးတူဂျပန်လွတ်တယ်မယ့်ဆိုတဲ့သတင်းဖြစ်ပါတယ်။ဂျပန်နိုင်ငံကသူတွေတီတွေဟာကမ္ဘာပထမဆုံးသစ်သားချိုးတူကိုအောင်မြင်စွာတည်ထောင်လိုက်ပြီးဒီချိုးတူကိုအကာသားထဲမှာအသွင်ပြောင်းနေကြောင်းသက်သေပြနိုင်မှုမျှော်လင့်နေကြပါတယ်။ဂျပန်နိုင်ငံချိုးတူတကတူနဲ့အိမ်မိုင်းဆိုင်ရာဒီဇိုင်းကုမ္ပဏီဆူမီတိုမိုဖော်ရက်စတိုတို့ပူးပေါင်းပြီးသစ်သားချိုးတူကိုဖန်တီးခဲ့တာဖြစ်ပြီး29.5 cm အရွယ်ချိုးတူကိုတသားရင်းနဲ့ဖုံးဖန်တီထားတယ်လို့ဆိုပါတယ်။ချိုးတူပုံမှန်မဟုတ်ခြင်းနဲ့အတွင်းအပူချင်းကိုတိုင်တာဖို့အတွက်အယုံခံကရီယာတွေတက်ဆင်ထားပြီးစက်တင်ဘာလမှာအမေရိကကလွှတ်တင်ဖို့စီစဉ်ထားတဲ့တုံ့ပြန်နဲ့နိုင်ငံကအာဂါသာစခန်းကိုတည်ဆောင်သွားမှာဖြစ်ပြီးအဲဒီကနေအချက်အလက်တွေစုဆောင်ဖို့အာဂါသာတွေကိုလွှတ်တင်မှာဖြစ်ပါတယ်။သမရွေးကြသက်ထရီနဲ့ပြုလုပ်ထားတဲ့ချိုးတူတွေဟာကမ္ဘာမြေကိုပြန်လည်ဝင်ရောက်လာတဲ့အခါဆက်သွယ်ရေးစနစ်နဲ့ရာသီဥတုကိုထိခိုက်မှုတွေရှိနိုင်ပြီးတသားချိုးတို့ကတော့ဒီပြဿနာတွေနှေးပွားပွဲရှိရလို့ဆိုပါရယ်အဂါသရှင်မှုနဲ့ချိုးတို့တကတူမပမောခထွိုက်တာကောက်ကတော့တသားတွေဟာအဂါသထဲမှာတရှိခံပစ္စည်းဖြစ်တယ်လို့ဆိုတာကိုသက်သေပြနိုင်ဖို့မျှော်လင့်ထားပြီးချိုးတွေလက်တင်မှုကကဘာကိုတည်ရောက်နိုင်စေအပေါ်လှုပ်လို့ရှိလို့မရကြောင်းသူကပြောဆိုထားတယ်လို့သိရပါရယ်ရှင်